ဖီးရောပလန်နဲ့ဟုတ်တယ်ဟိုအဲ့တော့ဖီးပဲဖြစ်ပါတယ်ဟုတ်မလားကျွန်တော်ပလန်နဲ့ဖီးကိုထိုးထိုးအနလိုက်စ်လုပ်ပြီးတော့မှာဖြစ်ပါတယ်ဆိုတော့ Onis อืมโอเคနောက်တစ်ပန်းလေးသူကကျူပြောလိုက်ပြီဆိုတော့ Onis မှာမှာတော့ဘလန်မင်းကျူပြောနေတာဘာမှမထင်လဲချင်းချင်းပြောရင်ရှိတွေပါညာတယ်ဘန်းချင်ဘန်းရှိတော့ဘန်းတယ်နော်ဦးလေးရှိရတော့ဒါမှမင်းတရုံးမှာလည်းဒိုင်ပင်က Yves ကကောင်းအောင်လာဗျာတရုံးမင်း First Beat ဆိုတော့အမေရှိဘလို့ရှိဘကသူတို့ယူမှာသေးလားဦးနေကရေးပြူကျင်လို့လုံနေတာအဲ့လိုလည်းဖြစ်သွားနိုင်လေရေးပြူလို့ရှိရင်တော့တစ်ဖက်မှာ 75 ไอ้เมย์อ่ะเบจี้อ่ะไอ้ดีเบ้ไอ้กระโดงงาดีไอ้กระโดงอ่ะตัวมีอาจี้ออนลี่กันเนี่ยเบ้มุนน่ะโหดเอ้ไอ้เบ้สตรีมมันนามเบจี้เบ้ดากีแฟนกองมาเล่นเนี่ยดูดิอะโลกีแฟนเนาะสลีนาบ้านว่ะดิอ่ะนาดาดิอ่ะถုတ်มั้ยใช่ไอ้วายอยู่ดิอ่าออนิสมามาแล้วฟาสต์บิกอ่ะอ่าดิยีฟอยู่มั้ยเทนน่ะเว้ยเมย์ตรุตรุแล้วบ้านมาอู้ซะตรุโหลจินลูกอ่ะ ဒါမှမဟုတ်ဒီဘက်ဒီဘက်မှာရင်းမြူးစင်တော့မေးအေးဘက်ကပျော်ပျော်ကြီးယူမှာတော့ဘလန့်ဟုတ်တယ်နတာလီယာထုတ်လာမသိဘူးသူတော့တယ်နတာလီယာဖတ်စ်ဘီကြီးတော့မလုပ်တော့ပါဘူးကောင်လေးအင်းကနတာလီယာဆုတ်ပြောတော့မဲ့အဲ့လိုမျိုးရဖရာနဲ့ကောင်တာလို့မရဘူးကိုစီကိုစီရှိပွဲမှာလည်းမြင်ပြီးွားကြီးဟုတ်တယ်အဲ့ဒါဟုတ်ပါဘူးတကယ်လို့သူတို့ဟိုဘက်အေးယူနဲ့ပြောက်ကောင်နေမပေးခြင်းတော့အော်န
နဲ့အင်ဂျင်လာနဲ့ယူရင်ယူလိုက်ဒါမှမဟုတ်အရင်နဲ့ယူဆောင်နဲ့ဒါမှမဟုတ်ရှင်းနဲ့ပဲဘီယက်ထရဲယူချင်းယူမချက်နဲ့အာတော့ဒီဘွဲ့အဲ့ရီးရီးနဲ့ဝါနဲ့ထုတ်စီခြင်းနဲ့ရီးနဲ့ရူဘီနဲ့ပဲဖြစ်ဖြစ်ရီးနဲ့အဲ့ဒီဟိုအင်ဂျင်လာလည်းကောင်းတာပဲဘာလို့လဲလင်းနဲ့အင်ဂျင်လာတော်လုံးထွက်လာမယ်ထင်တာပဲငေါတစ်ဖက်ကဘယ်လဲမင်းလည်းအဲ့လိုမထင်ဘူးလား Onis ဘာကအော်နိုင်သေးတယ် No မင်းလင်းနဲ့အင်ဂျင်လာတော်လုံးဆိုမင်းဆောင်းဆိုးရမှာအင်းတို့ရောလဲသူတို့အဲ့တိုင်းနိုင်ခဲ့တာဆိုတော့တိုက်ရတာယူဟုတ်လားလေးပါမြင်ရပြီမာမြင်ရပြီအဲ့ပါဟာကြောက်ပြီအခုဘက်တော်တော်စဉ်းစားနေပြီ။ဘာသာလို့လဲ။ရှင်းနေအဲ့ဆိုတော့ဟုတ်โอเค။အဲ့ဘက်ကရှင်းပြနည်းနည်းအဲ့နောက်ကတော်တော်မိုက်လေ။မိုက်တယ်မိုက်တယ်မိုက်တယ်။ဘိုင်းအဲ့ဆိုတော့လည်းကောင်းတယ်။ရင်းကလည်းဦးသေးတော့ဆိုတော့မင်း honest man မှာခုလောစသူတို့ယူအောင်မှာဒိုင်းရော့တွေပါကျန်ယူရင်းနဲ့လည်းကောင်းတယ်။ဘတ်ရဲ့ယူရင်းနဲ့နဲ့မမလေးထုံးရင်ပိုးစင်ပြေ။ညမမလေးထုံးရင်ပိုးစင်ပြေ။ offline မှာတစ်ဖက်က aspirant နဲ့ဆိုတော့ဒိုင်းရော့နဲ့ထောက်မယ်ဆိုတာယူရင်းနဲ့ဆွဲကိုင်းလိုက်လည်းမဆိုဒိုင်းရော့လည်းယူရင်းချက်လို့ရတယ်နော်။ဒိုင်းရော့လည်းပြင်မယ်ဆိုတော့မဟုတ်မငင်းဘူး။ဟုတ်ခုတော့အင်ဂျလာလေးနဲ့ငါထင်တော့အဲ့ဒိုင်းရောနဲ့ပဲဖြစ်ဖြစ်အင်ဂျလာလေးနဲ့ယူရင်းနဲ့ပဲဖြစ်ဖြစ်ထွက်လာမယ်တဲ့ဒီဒီဘက်ကယူဆောင်လည်းဖြစ်နိုင်တယ်ဂျလာလေးကထပ်ပစ်စေခြင်းလေးယူဆောင်လည်းဖြစ်နိုင်တယ်ယူဆောင်နဲ့အင်ဂျလာပစ်ဖြစ်နိုင်တယ်ဒီဘက်ကဂိမ်းတူတော့ဘာဆိုင်လည်းလွတ်သေးရနော်ဘာဆိုင်လွတ်သေးဘာရှားတော့အဲ့ဒီဘက်ကယူလိုက်မယ်ထင်တာပဲအော် shit man ဘာရှားနဲ့ဘီယက်ထပ်ပစ်ပြီးတော့ nice ဘီတွေမပေးဘူးဒီဘာရှားကဘာရှားတော့ဘလန်ပြောလိုက်တာနော်ဟုတ်တယ် holy shit ဟုတ်တကယ်အဲ့တင်မလားဒီပစ်ကအန်ဂျလာပစ်လို့ရတဲ့အနေထားမှာဒီကောင်လေးမပစ်ဝါဘူးဆိုတော့တတလီယံများထွက်လာကျင်လာမင်းငါတော့အေးဟုတ်တော့ဟုတ်တော့အဲ့ဒါလည်းဖြစ်နေတယ်ငါတော့ဂိမ်းတူးမှာခုနကလိုမျိုး drop ပဲပစ်လာမယ်ခုနကတော့ drop ကလည်းဘလန့်မင်းတည့်တဲ့အချိန်မှာလင်းရယ်အန်ဂျလာရယ်ယူဆောင်ရယ်ပစ်လေတင်မလားဟုတ်တယ်ခုကလည်းငါအဲ့လိုပဲထင်ခဲ့တာမဟုတ်ဘူးတော့ဘာရှားနဲ့ဘီးထွေးယူလာတယ်တတလီပစ်ပေါ့တတလီကောင်းတယ်ဟောဒီဘွဲငါအဲ့ဘာရှား EV သွားမှာအဲရဘတ်စကိုင်းမစနော experience လေးတော့မှာဆိုတော့နက်တလီယာထပ်ထွက်လာနိုင်သေးတယ်မှန်တယ်ဆိုတော့အေးဘကတော့နက်တလီယာဘန်မလားကြည့်အောင်ရူဘီရဲ့ကောင်းပြောပါလေရီးနဲ့ရူဘီနဲ့တွဲလုံးကောင်းနေကောင်းလေမင်းမထင်တော့လို့အဲလင်းလည်းထင်းလို့ကောင်းတယ်ဟဲ့လင်းကြိုက်တကြိုက်ပါဒါပေမဲ့ဟိုလင်းမဖြစ်ရူဘီကတော့အရင်ကြီးတော့တိတ်ပြီးတော့မမြင်ဘူးရှက်ရှိလို့ရှိရရှားရတယ်ပေါ့နော်ဒ
You mafi rui mami mubio ala. Nga di bawah mah, ay. Mana kainele? Yeah. Si kau mah dah cakap. Kau kainele, tapi aku awak kainele, oh, cawan ni tu baru aku buat macam. Aku ay tapi mah cawan tu macam ni lah, pernah. Bayi, bau ni jah, ay apa? Bayi ya. Tiu. Mau turu dia dia out mah. Bau ni jah kaji mel. Ah, full ban mana ni dia? Oh, Angelina ya, Angelina ni dia ban lagi macam. Ibu Angelina tu ban aku ban dia ni. Aiy, nak kau ni ni pasal nak kau lawan lu kau ni. Ya, mabih dia. Tapi mana Lance lo ban awal ni? Lewat Lance lo, mana lewat dia? Wah, hebat dia ban apa ikhlan orang ni? Hei, kali kau ni round two. Hei, kalau belum ban ni lo, tak mau ban ni. Hei, kalau belum ban ni. Lagi kali jual round two ni jenis ni, pergi dah. No, hei kali jual round two ni tu gula ya. Ah, lecian dia no. Bye. ฮ่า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 เราบูชาละซูโก้ฮ่าเราบูชาก้อนก้อนเนี่ยเราบูชาเลยไม่เนี่ยอ้าวอะไรแล้วสโนว์ดิเซนเนอร์เนี่ยว่าแพนตัวนี้บ้ามาไม่เปลี่ยวเลยเฮ้ยกันลีละก้อนเลยเนาะเฮ้ยกันได้ยินเนาะออนเนี่ยเป็นอะไรกันยินดีละออนเนี่ยเป็นอะไรโอ้โหเฮ้ยกันได้ยินละก้อนนี่ดีเลยก้อนเนี่ยที่กีอะไรกูฟ้ายูจินอะไรไม่ดีอ่ะอ๋อไม่รู้รูมีออฟเลนไปอ่ะกูเนี่ยไม่รู้ตัวไม่กว่านิว กูฟ้าไปเลยชิบอย่างจ้ากาสตรองดีเนาะมันเป็นเราดูเทน่าไปนี่โน่ดีรูมียูทาร์โน่ดูดีกี้มาไปจีน่าเลยพี่เลยไหมอ๋อนั่นเลยยามเลยโอ้เนี่ยประมาณนั่นเลยยายทัวร์น้ำน้ำดีดีไปดีไปนี่ไปจีมัสมัสแม่ทำไมไม่ใช่เหรออืมเอาเด้อสอบอะไรมาไหมโอ้เนี่ยบ้ากับบ้าแม่ไม่เห็นไหมแปลให้บ้าแล้วเฮ้ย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 เ
okay arabuza arabuza ပဲရှိတော့ပဲဘာမှမရှိဘူးမမမရှိတော့ဟာပြောကိုလည်းအားပြောဥလက်လေးတော့နေကြိုက်ပြောပါလေarabuza လွတ်သေးရေဟာဘလန်ဘလန်နဲ့ငါဖိမင်းတို့ဟိုင်းရမှာဥလက်တွေ့ရသေးလားမတွေ့ဘူးမတွေ့ဘူးတော့ဘူးယင်ဘာလို့မကင်ကြတော့လဲဟိုဘာရမှာကင်တယ်ကောင်နေတော့မသိဘူးဟိုကလိုးကြီးပြန်ကင်နေတယ်So အေးဘာမှမဟုတ်ဘူးသူထုတ်ရတယ်သူတို့ကနောက်ဆုံး maximum ထုတ်မှာလား maximum မထုတ်ဘူးလားဆိုတာပဲရွေးရတော့မှာနီနိုဟီရောကိုနေကဲနတလီယာလေးဟေးအေးနတလီယာလေးကြည့်နေပါရခင်ဗျာလို့နတလီယာလေး please နတလီယာဖာစာဆိုလည်းမဆိုဘူးเนาะအဲ ONIC ဘက်ကလေโอ้แอตแลนต์ดิแอตแลนต์เซเวียร์เนี่ยโอ้ยเว้ยๆๆเซเวียร์เราดิแอตแลนต์วงโมกงโมดาซื้อน่ะฉีกก้าวไล่ไปဖြစ်ချင်းဗျอ๋อบาชา HP เนี่ยဖြစ်သွားပြီဗော။ Yeah บาชา HP เลยคุณน่ะว่าเนาะพี่งาพี่ပြောတယ်คุณน่ะไปบาชามิดတ်မဆော့ကြတော့กว่าတည်တာ။အဲ့ HP ပဲထားဆော့ရများတယ်။แกကောင်းလေ A ဘက်ကမက်စမန်ထုတ်မယ်ထင်လားဒီပွဲ။မက်စမန်ထုတ်ရင်ရှင်ပြော risk များမှာအဲ့ athlete ကမက်စမန်ပဲဆွဲပါတယ်။အားတော့ဘာကြိုက်လဲကြည်လဲယူဆောင်ကြိုက်တယ်ဒီပဲ။ယူဆောင်อ๋ออุ้ยโอ้เออถอดล่ะอ๋อโอ้ก้าวนี่นัตตาลีอ่ะมาแล้วโอนี่บักกูไปเปียวนี่ล่ะดีบ้ามาเลยนัตตาลีอ่ะปิดลุยะนี่นี่ล่ะเหรอตะชะเมวะดิจั่นลีโอมาฟิ่นัตตาลีอ่ะก้าวนี่เมโหบักก็วิชั่นไม่ใช่อยู่ก้าวนี่ฮะรูบี้โกเลยรูบี้โกเลยส่วนเมโหบีเอฟทูก็เนเนเอสมาร์ทอ่ะโกเลยเนี่ยไม่ขึ้นไหนมะล่ะก้าวนี่ลูกไอ้โกเลยอ่ะตั้วพี่ก็เคสไม่ใช่อยู่ดิก้าวนี่ไอ้อเลมาเว้ยดิก้าวนี่พยายามตัดมาดิก้าวนี่2ทิ้งอ่ะကဲကျွန်တော် game 3D ရောက်လာပြီ ONIC ESPORTS ဘာသာအော်တိုက်ကို ESPORTS ရဲ့ game 3ပွဲညနေအားလုံးပြန်လည်ပြီးတော့ဂျိုးဂျိုးလိုက်ပါတယ်ဆိုတော့အဲ့မှာတော့ကျွန်တော် caster တင်နဲ့တို့ blank free တို့အပောင်ဝင်တရုတ်ဆောင်အောင်ပါဦးမယ်ဗျအဲ့မှာတော့ကျွန်တော် drumming ကိုတစ်ချက်ကြည့်မယ်ဆိုရင်တော့တစ်ဖက်မှာတော့ Natalia ကျွန်တော် ONIC ဘက်ကနေပြီးတော့ကျွန်တော်တောက်လျှောက်နေပြောလာခဲ့မြောက် Yumoa ပဲနဲ့သူတို့ဘက်က Atlas နဲ့နောက်ဆုံး last minute မှာ save ရနဲ့ထုတ်လိုက်တယ်ဒီဘက်မှာတော့ကျွန်တော် Leo Mafia signature hero ဖြစ်တဲ့ Natalia ကိုထပ်ပြီးတော့ပဲသူတို့ပွဲထုတ်ထားတယ်ဆိုတော့ဒီပွဲကကျွန်တော် A ပွဲဖြစ်မယ်လို့ထင်တယ်ကာကိုပြိုဂျိုးပြောလိုက်ပြီနော်ကျွန်တော် I side okay မင်းတို့ဘယ်လိုထင်လဲအဖေဘယ်ဒီဘက်ဘယ်သူပွဲလဲ။ဟောတော့အေးပွဲလိုပဲထင်တာပဲ။ဘလန့်ဟော။အော် ONIC ပေါ့။ Okay ပေါ့။ကျွန်တော်ကိုရီးယားနှစ်ယောက်ကအေးဆိုတော့ဘလန့် ONIC ကျွန်တော်ပုံမှန်အေးနိုင်မယ်လို့ပြောလို့တော့မရှိပါဘူး။ဒါပေမဲ့ဒီဘက်မှာတော့ Dandelia Pick လေးကိုကြားရလို့နောက်ဆုံး last ပဲမထင်တော့ဘူး။ Dorian ကဥစားဆော့မှာ။ရှိတယ်ဘယ်လိုကိုလိမ့်ပေးတာ။အဲ Dorian ကဟောဟုတ်တယ်ဟိုမနေ့ကလည်းဆော့ပါဘူးလေ။မေးလို့အဲမှာတော့ Savilan နေနဲ့ Jungle ဒီက Rapper စားနေတာနည်းနည်းလေးတော့ကြားနေတယ်လို့ပဲ။ Sandy Boy နေနဲ့တော့ Blue Bat ပဲစားတော့စားနေရောလာတော့လာနေတော့ skin ကြီးကเนี่ยนัทลีอ่ะซ่าหนอกบาบิพักไอ้เอ๊ะๆก๊อลี่ก๊อลี่อ๋อรีๆๆๆโอ้โหรีๆๆๆๆๆเอ้อไม่ไปบ่าวสอชื่อเนาะไม่ป่าว
So, on Instagram, I'm at the landing area, level 2, but then I'm now just a retreat. Chachi was saying, "Why in Bosa or the Safi landing area? That level change again, do I? Yeah, just see, we are going, but CW saw by him, and he again. Let him do a tenagon tower. Tenagon, sorry, you are mobile. The general B2 got Lena, sorry, the border, and in air B2. So I'm a key white vision. I'm a oh, your drone line in the bowler, lamp it on the case. I know I hear somebody. Oh, sniper, what do you mean? Deep where a weight land with a damage in an age home lot of the Amelia is or slang. Ah, G manipulation. Yeah, who they mean it? Lumia, I'm a Lima Vita Liba BM by one and performance, but they cannot hold on it. I'm a supper, you pure me wise or down there. Only so long. Yeah, Udi, am I? Hey, Safi landing and then oh, the chap. ยอมยีลองรีวิวเจ๋งอู้ดอะมาเน่ซอลูยะดัมเมจเพลย์เดดัมเมจเพลย์เดวามาผิดวาอูดิล่ะอ๋อๆๆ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 ๆ
ခိုးထားပါတယ်ဖမ်းမရအေးဘက်ကတော့နည်းနည်းပို့တာတယ်ဖမ်းမရအေးအားဒါတော့နည်းပြောပါတော့ပမာဏတော့မဟုတ်ပါဘူးဆိုတော့ဒါလေကွဲတောင်းလျှောက်တွေဖမ်းနေလို့ဆိုတော့အဲ့မှာတော့၃မိနစ် 1C ဘာတွေဆက်ပြီးတော့လှုပ်ကြအောင်နဲ့ထက်ကြည့်ရမှာဗျအဲ့ဘလန့်နည်းနည်းဆက်ပြောထားပြောဟုတ်ပြီခိုးကတော့ဒီချိန်ကအေးတတယ်လှုပ်လို့ကောင်းတဲ့ချိန်ဆိုပေမဲ့ဒါပေမဲ့မလင်းကတော့ဘလူးပဲပြန်စားတဲ့ချိန်ရသွားပြီဆိုတော့ဒီတတယ်ပရေကတော့ချရမှာရီတောင်းတာဗျရီတောင်းတာ တော်တော်လုံးချင်လုံးချင်လုံးလို့ရပါပြီအဲ့ဒါရောစီဒဘလူးတေးဗီအော်ပေါ်လာမှာရှော့ကန်နေရောက်ရေးပိုင်းတော့မထက်ရလိုက်တာဆိုတော့အေးမမှာတော့နည်းနည်းလေးအကြဆုံးနေများနေပြီလားမသိဘူးရောက်အေးမီးကတနေကုန်ပြတ်နေအခုလည်းပြတ်သွားပြန်ပြီတန်သွားပြီအော်လန်ကိုရှိပါရမှာဒီတတ်တဲ့ပါပေးလိုက်ရလို့ရှိရင်တော့အေးရတော်တော်တာဝမှာတန်ထုတ်သွားပြီကွာအော်ဒါဒီစတက်ချော်ပါတယ်ဟောအဲ့ဒီမင်းနဲ့ဆွဲသွားမှာဆိ
မင်းဟိုမှာfast hour တွေပဲယူပေးနေတယ်နယ်လီယန်နဲ့ရူဘီနဲ့ okay cw အရှိတော်မတက်ရဲဘူးဟုတ်တယ်ဟုတ်တယ်အမအမကိုကြီးကဥစားလောက်ရသွားတာတော်တော်လေးတော့အဆင်ပြေသွားမယ်နေတူတယ်နော်ဟုတ်တယ်ဟုတ်တယ်ပြင်းလဲကောင်းနေတော့ဒီပြည့်ဒီဘွားနည်းနည်းခတ်အေးပုံစံမျိုးတွေသွားနေနှစ်ဖန်တော့သတိထားပြီးရှော့နေလို့မင်းတို့မထင်ဘူးလားဟုတ်တယ်ဟုတ်တယ်ဒါတို့တော့ရန်အရေးမကြီးတဲ့ပွဲဆိုရင်တိတ်ခါပိုင်းရတယ်မလားဟုတ်တယ်လေထိန်းစော့ so i'm on 41 na di 2 2 1 4 minute မှာပေါ်လန်မှာတော့ကျွန်တော်တို့ဘာရှာနဲ့ espon နဲ့ညီ20 point နေနဲ့ချညီနေလားမသိဘူးကျွန်တော်တီးတော့တီးရတော့ဒီကောင်နေရတယ်အဲ why တချောင်းရပြီ20 point adelaide နေနဲ့ federate နေပါလေရှိရဖြတ်ဆွဲလိုက်လို့ကျွန်တော်တို့ရရရမယ်လေအရေးဒီပါနေထားတာဆိုတော့အရင်ကြီးတော့မလုပ်ပါဘူး so okay ဒီဘောမနေ rapid delivery ချိန်နေတယ် 5 minute မှာတော့ espon star dash နောက်မှာ sniper banya ကတိုးလေးပဲဗျ 2 1 မှာ 1.1.2k goalie နဲ့ပေါ်လမ်းမှာလည်းဘာရှားတို့ဘာတို့အဆင်ပြေနေတော့မယ်ကဲကဲကဲကောင်းနေနဲ့ဆက်ပြောတာပြော30 white farming ရ30 white ဘယ်လောက်လဲ farming 1900 1900 ဟဲ့ကွာဒါဒါမဲ့အဲ့ဒါဒီကိုဘက်ကအော်ရောသွားတော့ပြီးတော့ပြီးပါပြီကောလည်းအဲ့ဒီပြီးပါပြီ 1.2k တာနေတော့မယ်โอ้เซย์ไวน์တော့ชาติနေပြီอาลีดีเจนชาလို့ကောင်းတယ်เดลียာနဲ့ဆိုอ๋อยอเลนတော့มาฮาราบูซานีเนี่ยတော့เอซีပဲကျွန်တော်ตาလေးပဲပြန်ပြီးတော့บานาเซกีไวน์တော့ပေါ့လဲငြိမ်နေတော့မယ်ဒရီယန်
ကျွန်တော်အေးရတာဘာလုပ်ချင်နေရလဲမသိနော်ဒါဟို CW ပဲကြည်နေတာတော်အောင်လဲမှာတော့ CW တော့ small bone တွေပိုင်းနဲ့ဝင်ကောင်းလို့ကြိုးစားရမယ်လည်းမရဘူးနော်မှ endless တွေပဲကာပြီးရဆိုတော့ရင်းကြီးလို့ဆင်မပြေဘူးဆိုတော့ဒါလေးပဲပြန်ပြီးတော့ပဲပတ်ထားသေးတယ်5 minute မှာ 2-1 နဲ့ငြိမ်နေပြဘာသာနေတော့မှလဲလက်မှာဦးလေးကတော့သွားနိုင်ပြီနော်မှလည်းကျွန်တော်တို့ manipulation လင်း damage spray နဲ့ဖြတ်မှာ okay ဆိုတော့ဦးလေးဘာညာလေးနေတော့အော်ဘာလေးဦး shadow key ဟောဗတန်းပြောက်သွားပြီတော့ပြောနာပြီပေါ့အဲ့ဒါလို့ရှိရင်အေးရတော်တော်တာဝါတဲ့နေတာရူဘီအန်တီလန်းဆွဲရဆိုပေမဲ့လည်းဘာတော့ဆောင်ဖြစ်သွားဘူးနောက်ကပေးမဒမ်မစ်တွေလိုအပ်နေတယ်ဗျအရှင်းပြောရင်တန်တာပဲဒီဟိုက်ပါတန်တယ်တန်တယ်ဟိုက်ပါတိတ်သွားတာပြည့်ရည်လည်းမသေးပါဘူးဆိုတော့ဒါကတော့အေးဘက်ကနည်းလေးတာဝါတဲ့အာဆိုအဒလန်အော်ဖက်ဒလီဆွဲရဘူးဘာမှပါမလို့ဘီဒီပန်ရှင်နဲ့နောက်ပေါင်းတော့အဲ့ဒရောလိုက်နေဆွဲပြလိုက်တယ်ဒါမှနက်ဒလီကတန်းပြီးတော့ရှော့ဝိုင်းနေတယ်ဗျခလုံးနဲ့စနိုက်ပါနဲ့ကတ်ထည့်နေတယ်ဗျဆိုတော့ဘက်တလီတော့နည်းနည်းကျွန်တော်မိသွားတယ်အမ်လာအော်အဒလန်မပေးလိုက်ရဆိုတော့3-3ပဲနောက်ကတော့အေးဘက်မှာရှိရင်တော့ရောင်းနေဟုတ်တယ်အေးတော်တော်သားဟုတ်တယ်အေးရတော်တော်ခုနကလည်းလင်တစ်ခါတေးသွားတော့ပါနောက်က 2.2k ဂိုးလေးနဲ့ကျွန်တော်တို့နဲ့ဥဆောင်နေရဗျဒါအပြင်းအထန်ပြေးလာခုနဖက်ဒလီကြီးအတန်တော့ရောင်းဘယ်သူမှလည်းပါမလို့ဟုတ်31 pick ဟာစနိုက်ပါနဲ့ဗလန်ထူတာအကောင်းလေးဟမ်ကြောက်ဝမ်းကြည့်ကောင်းပဲ7 minute မှာတော့ hero k 3-0 နောက်က 2.6k ဂိုးလေး okay ဘာဆက်လုပ်မလဲကျွန်တော်ဆက်ကြည့်ရမယ် mro ae နေနေကတော့ leo mafi လေလားကျွန်တော်တို့နာတာကြီးတော်တော်လေးနောက်တာနန္တလီယာလီယိုမာဗီမိဒါမယ်ရောနှစ်ခါတီထားပါလားနှစ်ခါတီထားပဲဒီကောင်တော်တော်နောက်ထားတာဟဲ့နီနိုနီနိုအိုင်တန်မြင်လိုက်လားဘလိတ်အာမာတဲ့အော်ဒီနီတို့အလဲခွဲညာအလဲခွဲ CW နေနေရောကျွန်တော်တို့ကောက်တော့တေသွားတယ်ဘောနော်လဲခွဲကောက်တယ်တဲ့ခုနမိအိုင်တန်မြင်လိုက်လားနီနိုရဲ့အိုင်တန် first ဟို first လား second လားတော့မသိဘူးသူဝါကြီးသွားဘလိတ်အာမာကြီးသွားထားတယ်လင်ထိုးတဲ့တန်နေနည်းပါပါတတိထားမှုနဲ့တွေ့ရဲ့ B-trade တို့ပါတော့ပေါ့ပိုင်းရလဲဖြဲတယ်အော်ရောင်းရေအဖပါရဲကဟီရိုကြီးရနေပါလားအမကီဝိုင်းအဲဖက်ဒလင်ဖက်ဒလင်ကောင်းလေဖက်ဒလင်အော်မရှိဘူးလားမသိဘူးโอเคအော်ဘယူတီဖိုင်းနီအော်ပါလာသေးတယ်ဒရောနိုင်နေတယ်ဦးဒီဆွဲပြသွားတယ်ဟောကောင်းလိုက်တော့ကွာအမအော်ဟာရဘူးဇာနေနဲ့လေလင်တော့ရောက်ခီလီစီယူပေးခဲ့သေးတယ်နော်မလေကီဝိုင်းနေနဲ့ဒါလေးပဲပြန်ပတ်ထားနေမှာဘတ်ချင်းနေတော့ရှိုးနေသေးတယ်ဗျအေးမနစ်ပါဟောပီလန်ကိုတတ်သွားတယ်လှတယ်ဒီကအေးဝမ်းသုံးပြီးတော့ဒီဘက်ရှဲကိုပြန်ဆွဲလိုက်တော့အဲ့လေဘောဝဲနေရှဲနော်ဦးဒီဦးဒီယူဆွဲပြသွားတယ်ဆောင်းကောင်းတယ်နော်ဟုတ်တယ်စာဘီလောင်းလည်းဟာရဘူးစားအောက်ကလည်းတော်တော်လေးလာရတယ်ဝမ်းပြလိုက်တဲ့ဟာကိုတင်မလားရှဲနဲ့ဆွဲလိုက်တော့ရဝမ်းပြလိုက်တာမဟုတ်ရီဒီလာရီဒီလာပေါက်လိုက်တယ်နေတူတယ်ပေါက်လိုက်မယ်ထင်တယ်ဆိုဆယ်လီဘိုင်းနေနဲ့ဟီရိုကီရခဲ့တယ် 301 ရဒီဘွက်လဲခွဲဟာရဘူးစားကျန်းလိုက်လားကျန်းတယ်ကျန်းတယ်လဲခွဲကအဲ့ဒီဟဲကပ်ပဲတည်တာဒီကောင်တခြားကြီးတို့ကောင်းအောင်လေဆိုနောက်က 4.8kd တာနေတော့ကကျွန်တော်ဒီဘွားတော့ဖြစ်နိုင်တယ်စောစောလေးအံ့နေချင်အဲ့မအဲ့ဒါဖယ်လင်းဒီကမှ beauty five မရှိဘူးဦးလေးပြတ်တယ် beauty fashion နေအောင်မလျှော့တော့ဗောအဲ့မဟာရဘူးစပြန်ဝင်လာတယ်နောက်မှ netherly assign နဲ့ဝင်ကုန်တိုင်းနဲ့ small bone နေကြာမှာတော့ diarrhea ဟော hq ပေါက်လိုက်ပြီမလဲသွေးတစက်နဲ့လွတ်သွားသေးတယ်ဗျဆို ruby တို့ပါလဲလာလေးနဲ့နောက်တော့နောက်ကြွားမယ်ပေါ်လန်းမလဲ tower တွေပဲယူပြီးခဲ့နေတော့မှ tower နဲ့အားဖြင့်တော့နှလုံးရတာတယ်ပေါ်လန်းနဲ့အောက်လန်းအဖက်ဖက်ရရက်ကအေးကြီးကတာနေလို့ပြောလို့ရတယ်နောက်ဝက်ကအစတော့ကောင်းလေးတို့ONIC ONIC ရှင်းပြောရင်ဒီဘက် record ထောက်ပြီးပြန်လို့မရဘူးဒီကောင်ကြီးကထဲလမ်းလျှောက်ပါပါမတတိယကိုကြောက်လို့ညာအဲ့တကွာလည်းအဲ့တကွာလည်းအချိန်ကပုတ်သေးရခဏလီယိုမာဗီနဲ့နာတလီယာကတော့တော်တော်လေးလှုပ်ပေးနေတယ်ဗျဟီရိုကီလည်းတကောင်ရထားပြီတော်တော်လေးလည်းထူထူတောင်တောင်ပြန်ဖြစ်လာပထမတော့တေးတာတော့သူသေးလားဒီလိုတူးတူးပြီးဆိုရင်တော်အောက်လန်ကိုရှိပြေးရသွားတာအောက်လန်မှာတော့ခုလုံးနေတော့လင်းနေနဲ့နောက်ပိုင်းမင်းနာတလီယာလင်းတော့ဆိုလို့ကောက်လို့ရနိုင်တယ်သေးလားအော်ရေအခုတော့ကောက်နေပြီလေကင်းဆိုအော်ရေအော်ရေတကယ်ဒီလောက်တာတော့လီယိုမာဗီကိုထိန်းရပါဦးလင်းကောင်တာကတော့နာတလီယာပဲနောက်ဆုံးလမ်းစပီကြီးထုတ်လိုက်တာလည်းကောင်းတယ်လို့မြင်တယ်ဆိုအဲ့မှာ ruby and orphan နဲ့ကြမှာ darian normally don't know gain လက်တယ် normally gene manipulation ရပြီးွားပြီဆိုတော့တကောင်ပြတ်တယ် normally adelan နဲ့ federal link ပေးမှာလား normally shadow key ပါတယ် adelan federal link ဆွဲလိုက် ruby တော့ draw line နဲ့ဆွဲပြလိုက်တယ်မနီးလို့ flick ကခုံပြွားမသေးသေးဘူးအာကောင်းလိုက်တာကွာအဲ့မှာ lane နဲ့ win you မှာလားမသိဘူးဒါပေမဲ့ savvy line နဲ့ခြေနေရှိုးနေတယ်ဟာအေးအောင်ကြီးတကယ်လှုပ်ဖြစ်နေတဲ့ ae နေနေတော့ထပ်ပြီးတော့ rush နေပြန်ပြီဗျတဖက်ကတော့ခံနေရတယ်ဒီကတားတယ်တကယ်တော့ bus ပြီးွားတယ်လှတယ် bus ပြီးမဟုတ်ဘူးကဘတ်ကလိုင်းနောက်တာကိုဦးတင်းဟိုကနည်းခန္ဓာကိုယ်လေး꽌နေတာကွာတည်းလားသူဂွေလိမ့်လို့မရအောင်လို့အဲ့မစတာမူးအဲလဲလာမဦးတင်း draw line နေနဲ့နောက်မှ link ဓာတ်တစ်ချက်ဆင်ထိုးလိုက်တယ်ရောက်သွားပြီနောက်မှ harbor ဆိုပြန်ဝင်လိုက်နေနောက်မှ savvy လောက်ရ redo ရောက်မယ် damage play ကျန်နေသေးတယ်သေဦးပါအာအပေါ်မှာတော့ခုလုံးနေတော့ battery bay ထပ်ပြတော့မှာတဖက်မှာလည်း netelia နဲ့အောက်လမ်းမှာ second tower အထိပနေပေးနေရောမှ netelia လိမ့်နေကြောင်းလို့ရတယ်နော်အဲတေပြီလားမသိအောင်လို့ CW harbor shadow king assassin ကဝင်ပိုင်းနေနေထားမှာပြတ်တယ် HQ ပေါက်ပြီးတတ်ထားပါတယ်လီယိုမာဖီကဘလူဂိုးလင်းပေးလိုက်လေစဉ်းစားမြောက်ကိုပေါ့ကို B ထွက်လေဂိုးလင်းဆော့လိုက်တာမဟုတ်မဟုတ်မဟုတ်ဘီထွက်ဂိုးလင်းဆိုရင်ဘီထွက်ဂိုးလင်းဆိုရင်ပို့ဆိုးသွားမှာအဲနာတလီယာမင်းအိုက်အောက်လန်းအနေကိုခွာမှာမဟုတ်ခုကဆေးဗီယာဆိုတော့ခြုံနေပါလေဒေါ်လိုက်နေပါညာလေးနေနေလမ်းပြီးတော့ပြစ်လို့ရတယ်တမ
နော်ဘက်ကလည်းတော်တော်ကွာနေပြီအဲနော်ဘက်လည်းမို့ဒီကတာနေပြီကွာဖိတော့အဲ့မှာခလုံးရောဖိုင်နေနဲ့လည်းအေးစီတဖက်မှာလည်းညီနိုးအဲညီနိုးမဲ့ပုံမှန်တော့နေနေကတော့ကျွန်တော်တို့ထွက်နေပြီအဲဒါမဲ့သူတို့စပို့တော့ကတော့နည်းနည်းလေးစောနေသေးလားတော့မသိဘူးနည်းနည်းဖတ်ချောင်လေးယူရင်ရောကောင်းလေတော့တော်တော်တိုင်းပါမကြိုးသေးဘူးဦးနေဘက်ကအဲ့ကောင်းလားဒီကောင်နဲ့အဲ့လိုမမမရလဲတူအော့ဖ်လိန်နဲ့စောနိုင်
လို့ပဲတကယ်တော့ဂိမ်းကြီးမှာပဲမဟုတ်လည်းပါတာဝါများတာလေအဲရှင်းရင်ပြောရင်နောက်ပိုင်းကျရင်ဒီပြောလို့တော့မရသေးဘူးအဲ့ဒီ key point ရဲ့ fatality မှာအကုန်ပါဝင်သိမှာဟုတ်လားဟုတ်တယ် so ပြောဖို့ပြောဖို့တော့ရှိပါလေတည်ရပါနန္ဒလီယာဆိုလိုကောက်မှာမင်းနောက်ပိုင်းအဲ့လင်းလဲနေတဲ့နေရာအေးခုနအောင်လည်းမကြည့်ချက်ကြည့်ရှူးရှူးရှူးတိုးတိုးနေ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 အေးညီလေးမင်္ဂလာပါညီလေးညီလေးဒီဘက်လာကဲအိုးအဲ့မဆိုင်လိုက်ညာအာဟမ်ဟမ်ဟိုင်ဝါရှီယဝါရှီယဝါရှီယညီလေးညီလေးညီလေးဆိုလင်းနေနေကတော့ကျွန်တော်တို့အောင်လမ်းမှာတော့အန်နေလေးနေနေများနေမယ်အဲ့နေရာတော့အဓိကဟောလောလုံးမယ်ဆိုရင်ဟီးရိုကြီးယူမှဖြစ်မယ်နေတယ်တော့လင်းကြီးပြတ်လိုက်တာပဲဖြစ်ဖြစ်ဟုတ်တယ်အက်သလက်ချိနေသေးလောရလုံးလို့မလွယ်သေးဘူးမင်းနီနိုကရူဘီလည်းမေးထားလို့မရအောင်တော့ဒီဘွယ်အဲကျွန်တော်ရူဘီအန်အော်ဖက်နဲ့ရေးမနီပူလေးရှင်းကွန်ဘိုလေးတော့ရှိတယ်မတ်စမန်မှာပါပဲမလဲအလုပ်ဖြစ်နေပါတယ်ဆိုတော့ဒရီယန်ရဲ့မတ်စမန်ကိုယ်ကိုကိုင်းထွက်သွားတာအော်ဆိုအဲ့မလဲဟာရိုဇာနေနဲ့ပြေးဝင်လာပြီတော့ကြာဘာလို့မလဲအလဲဝဲနင်းနေရောင်းနေပြီဆိုတော့ဒါလေးပဲပြန်ပြီးတော့ဗတ်လိုက်တယ်အော်လဲလာမတော့9កောင်လုံးရှိတယ် ONIC ESPORTS က9កောင်လုံးတော့အဲ့မအက်တလန့်နေနဲ့ Rubio Finalist ဆိုရဲရမှာမရှိ Manipulation Aspar Star Dust နေနဲ့မ Star Moon ချဲလိုက်မယ် Flicker ရှောင်ပြေးသွားတယ် CW တော်တော်လေးတော့ကိုင်းနေမယ်သူလည်းဗတ်အဲ့မဟာရိုဇာပြေးဝင်လာနေမှာရောင်းသွားသေးတယ် Mega K Leo Murphy Smoke Bomb ချဲပြီးတော့တော့ The Hand နဲ့ပြေးသွားမယ်လဲနောက်မှာ Safilan တောက်ချော်တက်ပါလိုက်နေမှာ Leo Murphy တင်ဆုံးသွားမလားနော်နောက်တစ်ချက်မရတော့ဘူးအဲ့မဟာရိုဇာပြန်ဝင်လာမယ်နောက် Star Moon လင်းတမစမီပြန်ပြီးတော့ Shadow K ဘာညာနေတော့ Key Wine တကောင်မထပ်ပြီး Install Eobe ယူတိုင်းနေမှာလဲခွဲတော့ထင်းလို့မရတော့ဘူးလဲခွဲထင်းကြအဲ့မ Ruby Out of Final 2မယ် Nino နေနဲ့နောက်မှာ Star Dust ကြာ哦ရောက်လိုက်ပြီရောက်လိုက်ပြီဆိုတော့ Oh my god that order ကြီးကိုဘာလဲအလဲခွဲထိန်းကြပါဦးအလဲခွဲထိန်းကြပါဦးအလဲခွဲ ONIC recalling နဲ့ ONIC recalling နဲ့ချစ်စရာလေး Oh my god အဲ့မှာ ONIC เนาะကျွန်တော် go ONIC လာเนาะမင်း तू ဆော် recall နဲ့ तू ပြန်ရိုက်နေပြီ तू ဆော်တင်းငကြေးစီနဲ့ငကြေးပြန်ကြောနေပြီတကယ်ကောင်းတော့ကွာဘယ်တဲ့ဆိုင်တာတည်းอ่ะ ONIC recalling နဲ့ချစ်စရာလေးဆယ်လီဘွားရ MR ခုလောနေတော့ ONIC နေနေတော့နည်းနည်းဆယ်လီဘွားရကျွန်တော်လုံးဝလုတ်ပြတကောပိတကောတကောအောင်မှာကြာဆုံးနေနေပဲကေးထဲဆိုလား6ရောက်ဆိုကေးပါထဲဆို Oh my god โอเคဘလားပါထဲဆို9ရောက်ဘလားပါထဲဆို9ရောက်ဆိုတော့ draw line นี่โอเคကျွန်တော်အပေါ်လမ်းမလေးလောလာနေနေမှာတော့အပေါ်လမ်းနဲ့အောက်လမ်းမှာတော့ mega တလမ်းကြီးတော့ကျန်နေသေးတယ်ကျွန်တော်တို့ဖတ်မလဲဦးလေးနေနေချင်းရှိုးတိုင်းမှာ30 minute အဲ့မော်အေဂိုးလီနဲ့ပြောလို့ရရပြည်လား CW ကိုမေးကြိုင်ပြီးတော့ goaling ပို့လိုက်တာအဲ့မှာနော်ဒလီယာနဲ့ပုံမွားသွားမက်စမန်ဆိုရင်တော့နည်းလေးထိန်းဆုတ်လို့ရမယ့်အနေထားမက်စမန်အိတော့ bid win မှာလည်း sniper ရှိတာပဲပြီမင်းလည်းအရင် roaming လုံးလို့မကောင်းဘူးတည်ရမလား Yeah yeah bid win မှာလည်း sniper ရှိတော့အနည်းဆုံးတော့ခရီးစားရတယ်ကွာ plan ဒီလားမင်းပြောချင်တာနော်ဝတ်နော်ဝတ်ကွာပါ Yeah yeah ဆိုတော့ on line မှာတော့နည်းလေးရှိမှာအဲ့မှာ lane damage play လည်းနော်မပေးလိုက်တယ် Savi လည်းမှာ damage play မရှိတော့ဆိုတော့နည်းဟိုဟာအပေါ်လမ်းမှာလုံးနေနေမဲကပြေးကြိုက်တကြံဆိုတော့နည်းဝင်ဝင်ပေးလိုက်တယ်အဲ့မှာ Aspar Star မှာဘာညာလုံးမလား Mind Stiffy နော်မရေး manipulation နဲ့ဘာရှာ stand oh အကုန်ကပါတကြံဟိုမင်းဦးဒီကလုံးဝထိခွေမပေးဘူးနော်ဆိုရင်မှာ Adelaide Federlin ဆိုရင်မှာလားတကောင်းနေပဲ Nino Power လည်းနည်းနည်းလေးအနေမြောက် Nino ပြတ်သွားပြီဗျာနောက်မှာ Harusa အခြေဒီပိုင်းနဲ့ဒါလေးပဲပြန်ပေါ်ဝင်နေပဲ High Ground Defense တော့ရင်းကြီးလို့မလွယ်ဘူးနော်စစ်စစ်တွေ့လိုက်တာနဒါလီယာအောက်မှာတော်တော်ချိုးနေအောင်ပါ draw line ဟမ် ultimate သုံးမိလဲတခါတန်းချော်သွားမိုင်းလဲနဒါလီယာအောက်မှာတော်တော်တက်ချိုးနေစီဒီလူ ultimate ပြောင်းလာတန်းချော်သွား draw line နေနဲ့လမ်းပြစ်လိုက်တာဟုတ်တယ်ဟာမသိဘူးအဲ့မှာတော့ online မှာတော့တေသွားတယ်အေးဟုတ်သားပြီလီယိုမဖီတည်နေတယ်ကိုမမြင်လိုက်ဘူးရထောက်ပြပေးတဲ့ကျေးဇူးပါကောင်းလေအဲ့မော်ခုတော့ဟုတ်တယ်လီယိုမာဗီကျွန်တော်တင်ရောပုံမှန်အမြင်ကျွန်တော်တယောက်တည်းဆိုမြင်မှာမဟုတ်ဘူးဗျာအမ်ငါဖိရရီပြီးတော့ပြောလိုက်လို့ဘာမှမလဲဘောလီယိုမာဗီအောင်လဲမှာနေကောင်းနေတယ်ရတဲ့ဦးရှော်တယ်ကောင်းရောမင်းနောက်ဝက်ကြီးကလည်းတာကွာလိန်အင်းနေလည်းတာရောမင်းဒီပွဲ9တင်နေတော့သိလားနောက်နိုင်ပါပါဒီပွဲကမနိုင်ဘူးဆိုတော့မရှိပါဘူးဥစ္စာဗာလဲကိုလေကျွန်တော်ခုနေ့ကကြည့်ရပွဲတွေဗာလဲဟိုအမရောကောင်းတယ်လို့ပြောရတာကွာအောင်လမ်းမှာတော့နက်တလီယာစမုံဘုံဆိုလိုတွေပါကောက်နေတာဆာဖီလန်ဘလူးဘတ်မရှိဘူးပုံတော့ပြေးနေရတယ်ဟာဒီလီယွန်လိုနှစ်ခါမားဝိုင်းတော့နော်ချက်ရှိပါလေအဲ့အေးငါလည်းအားပြောမလို့ရော်ဘလီယွန်မေးနေရော်ဘလီယွန်လိုတော့မားလို့မရဘူးဒါတာနေတော့လိန်မမလေးလော်လီဆောင်ပြီးတော့ပဲအန်တယ်အော်အပေါ်လမ်းမှာတော့ဖိုင်နေတဲ့ဘတ်စ်နဲ့အဲ့တော့မလဲဒါနဲ့ပြေးထိုးတယ်ပဲဖိုင်မားတယ်အဲ့လောက်ကြီးမလွယ်ဘူးနော်ကောင်းလေးတယ်
ပြောနေတော့မရှိသေးကိဝိုင်းနေနေတော့တွားပြီကွာလုံးဝမင်းအဲ့ဒါလက်ကပျော့ဖက်နေတာပဲဟိုဘာမလဲဇင်းနေနဲ့သူ့ဘက်ပြီးတော့စားနေတာနောက်မှဒါမတ်စ်ဝင်နေပြပြင်းလေးပြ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 အော်ရူဘီအောင်ဖတ်တာကနည်းနည်းလေးဖလစ်ကနည်းတွဲသုံးမယ်ထင်တာဗျ မတော့ တော့ မတော့ အမ drone line နီး create ပဲလေ ရှင်း လို့ ကောင်း တယ် beat ပုံ ကျင် တော့ Harabusa နေနဲ့ out land မှာတော့ mega little land ယူ ကျင် တာ များ လား sally boy တော့ lane နေနဲ့ retreat တွေ ပေါ့ ဒါမှမဟုတ် safari လာမှာ damage တွေ မရှိဘူး အပေါ် လမ်း မှာတော့ mega တွေ ပဲ တလန့် ရောက်လိုက် တယ် ဆိုတော့ bus နေနဲ့ တော့ rolling နဲ့ normally aspirant pine နေနဲ့ တောက် ခံ ပြီး တဲ့ မှာ passing နေ အောက် မှာတော့ pine နေနဲ့ ပြန် ပတ် လာ တယ် ဗျ နောက် တော့ mega လက်ထက် ယူ ဖို့ ကြိုးစား ပါအောင် မင်း ဘာလို့ တစ်ဖက်က တကောင်း သေး နေတာ key one aoe spell မရှိဘူး အမှန် Harabusa အရင် နေ တော့ drone line နီး ဆွဲ ပြီး တော့ ud manipulation အောက် မှာ safari လက် shadow game မရှိ no shadow game နေ တေး ဝါ မယ် ထင်တာ ဗျ damage play လည်းမရှိဘူးတကယ်တော့သေးလိုက်ရမှာဆိုတော့ဘတ်စ်နေနေကတော့ဘိုင်ဘလက်စီဘိုင်ခွစ်တိုင်တော့မစလိုဗန်အမလင်းနေနေကတော့ကျွန်တော်ကပ်ပါလာပြီးဆာဖီနဲ့ damage ဆွေဆက်လီပွားဒီဘက်ကိုပြန်လာမလားအော်ပြန်လာသေးတယ်အဲ့ဝိုင်းနေတော့နော်နော်နော်ဗီဒီယိုနေနဲ့ဖလစ်ကားနဲ့လိုက်ပြီးတော့အဲ့ဒါလည်းဒူးမန်ကျွန်တော်လည်းလေဗယ်လင်းဘာညာနဲ့ရောဒီနိုတကောင်မထက်ပြောက်သွားမှာဘရူဘီတွေးတဲ့ import ဟိုဘာမလဲအက်စပေါ်တာဝင်တိုက်တဲ့နေတာမနှက်ကောရှော့သွားပြီနောက်တစ်ဘတ်ကောင်မပြေးတော့ပြေးနေရပြီအဲ့ဒါလည်းပြန်ပြီးတော့ဘမ်းမယ်နေတာမဖိုင်နေတဲ့နောက်မှာတော့တောက်ရှော့တွေကပ်ပါလိုက်စတားမိုးနဲ့ကျဲလိုက်တဲ့3မှာထိန်းတာလေအိုးလက်တလေးကဝင်ကုန်းလိုက်တော့အဲ့မနှက်ကောသုံးကောဟိုးဘာကော ชอบอ่ะพี่ดาเรียนบอลเนี่ยทําอะไรกี่วันเนี่ยนะพักกูเนี่ยเนี่ยสปริงครีเอโลโบ้ปี้ไปมาเลยอูดีนี่เนี่ยน้องก็นี่กัปปาลาเนี่ยนี่ดาตะคู่มาတော့กีวันปี้เนี่ยมีนิปูเลชั่นเนี่ยมาถัดตัดไปไล่ไปเปียเลยก่อนจ่าซ้องตัวเราป่ะสอบัสตะกอนだแม้ลิ้นตาเราเนี่ยแค่แค่อูมั้ยอะแต่อันรู้ยาแล้วดิทีเนี่ยกูถึงมาครีเวดิเนี่ยอะประมาณเนี่ยลิ้นตาเราลาเนี่ยแม้ๆแต่อันเหมือนสนเนาะฟิสิกส์ดิแฟฟิสิกส์ดิไ
တေးပြီလားမသိဘူးအိုးတမ်းဘတ်ဆော့ဘလိတ်တော့မထွက်ဘူးโอ้ my god ဆော့ဖီဒါတမ်းဘတ်ဆော့ဘလိတ်တော့မထွက်ပါဘူးဗျာအမလန်အွန်လိုင်းမှာတော့မေကတလန်းအန်နတလီကသွားပြီဘလိန်ချိုးမလားလောင်းမလားဘလိန်ချိုးမလို့လားမေရောလဲမေကเอ๊ะพี่ทุกคนมีเนี่ยพี่ทุกคนมีเนี่ยพี่ตูพี่ทุกคนมีเนี่ยดิลุกโดไม่ลุกหรอกบ่อันนี้เหมียวเนาะลอนลีเมส่งได้ดาหมอบอ๋อหน้ามาอ๋อหน้ามายอมยีโซโลนี่ก้าวบ่จุดาเอเดนเฟเดนนี่จ้ามาตั้วบีเนี่ยดูได้ลีโอมาพี่อ๋ออะอมายอะอมายอะอมายอะอะอมายเต็มมาเต็นเนี่ยเต็มมาเต็นเนี่ยเต็มมาดีเฉยมาตะกองซุนเนี่ยตะกองเยี้ยจี้เดบลั่นสิล่ะตะเกโอเยี้ยจี้เดมินิตดิだแม้ชิ้นพั่วดรายอ่ะโหซ่าไปเดดาไม่ติดอูပြန်လေဟိုးစားပေးရတာမသိဘူးပါလေဝင်းရောက်နေချပေးရတာမသိဘူးအတောင်းရင်တော့မပဲမင်းနည်းနည်းကူးတော့ပြန်လဲလောက်ပြီးပါတော့နေလာပြီအဲ့တော့ဝင်းရောက်နေချဘလောက်မှမကြအောင်ပါတာတော့လေနဲ့လာနေဆိုတော့၄កောင်နေနဲ့တက်အောင်ဘလန့်အေးကြီးဘက်ကဒါပေမဲ့ရီအတီနဲ့ဒီနိုနဲ့ရှိပါသေးတယ်သိရမလားအဲ့နဲ့အေးရရီရီရဲ့အဲ့ဒီတော့မင်းတော့လို့မြောက်ဘာသာတော့ဘာလို့ဝင်ဖြစ်ရင်တော့မဆိုးဘူးအက်ဒလက်ဖယ်နယ်လင်းကလည်းဖလစ်ကာတော့မရှိဘူးဆိုတော့ခဏနေတော့ပြန်ရအောင်ဒရောလိုင်းနီးဆွဲပစ်တယ်โอเคဆိုတော့ ruby and offline နဲ့ရေး manipulation combo တပေါက်နဲ့ပြန်နောက်ထပ်နောက်ဆုံးကျွန်တော်တို့ final position ကိုတော့ကြည့်အောင်လားဆိုတော့ကြည့်ရမယ်ဗျ online မှာ asmar လိန်ကြောင်းလိုက်ဒီကတော့မှာတော့တပေါက်မှာဟိုးပါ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 မှာဆိုတော့ပြန်ပြီးတော့ပဲဗတ်လာသေးတယ်ကျွန်တော်တပေါက်မှာလည်းလဲလာမှာတော့လုံးအနေနဲ့ရော ac မဖြည့်ရှင်းနိုင်မယ် ruby and offline နဲ့ကျွန်မ key point နဲ့ power နဲ့ fatal link လာတယ်ဒီဘက်ကိုခေါ်လာနောက်မှ damage ကလည်း quality draw line နဲ့ဆွဲပစ်လိုက်တယ် dash shot လာအေးနောက်မှ link damage swing နဲ့ oh မရတော့ဘူးလဲခွဲ imported ချက်ချင်းပဲကြာဝိုင်းတယ်နောက်မှလည်းရေး manipulation အောက်မှာတော့ကျွန်တော်တပေါက်မှာ natalia silent okay imported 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 ကောင်းလေမရတော့ဘူးဗျာတော့မလာဘူးဒါပေမဲ့တန်းလို့မရသေးဘူးဆိုတော့ဘာသာရုံးလေးနဲ့ဖိုင်ကိုတော့အဘအဲ့မဒရောလိုင်းနဲ့ချဆွဲပြတယ်ဘတ်စ်နေနဲ့ဦးဒီကိုပဲပြေးကြည့်မှာလားဦးဒီနေနဲ့လည်းကျွန်တော်ပတ်ပြေးပြနေတယ်ဘယ်တော့မှနက်တလီယာလေးနဲ့ကျွန်တော်တို့ဘတ်စ်ကိုပဲထပ်ကုတ်ပေးနေတယ်အဲ့တော့ဂိမ်းမဆိုးတော့တက်အဲ့ကောင်တက်တော့ပြီးတော့ပြီးဆိုတော့ဘတ်စ်ကတော့တေးပြီဗျနင်ဒီမွေးမင်းနောက်ပိုင်းမင်းဘီဒရစ်ကြီးကျမ်းမထင်တာပဲအော်အဲ့ဒရောလိုင်းနဲ့ဆွဲပြတဲ့မိတ်ကောပဲအဲ့ဒီမွေးကြီးတင်းနေလိုချင်နေတာသူတင်းနေလိုချင်နေတာဟိုဟောပြီးပါပြီးပါခုနကသူပြေးမလို့လို့ခုနကသူတို့အဲ့လိုကြီးမထင်တာလို့ဒီလားအဲ့ဒါလားဒူမန်ကြီးပေးလာတယ်ဆယ်လီပွိုင်းဒီဘက်ကိုရောက်လာတာအဲ့ကောင်ကအဖို့ခံပြန်ပြီးပြေးတာပြန်ပြေးပြီးဟိုဒရောလိုင်းကြီးအော်ဟေးဟေးနေရပြီလို့အဲ့ဒီအဒီမိတ်ကလည်းတကယ်ကန်စားအောင်ကပြောလို့တာပြောပါမယ်စားနာတယ်မင်းအဲ့ဦးဒေးတို့မင်းအဲ့လီယိုမာဗီတို့မန်လိုက်လို့ရှင်သူတဝက်လောက်ဆင်းသွားတာပိုင်းတာမင်းအဲ့ဒီဘက်မရတော့ပါဘူး။ညမင်းငါပြောပြမယ်နော်။အေးအေးမကမင်းဒီချိန်နေတာနေမှမယ်ပဲ။ဗတဲတခုတော့လာမားသွားလို့ရင်တို့ဒီဘက်ချက်ချင်းထိုးပေးရမှာ။ဟုတ်တယ်။ဘယ်ပလီယံလို့လုံးလုံးမရဘူး။ Yes ။မားမယ်။မားဆိုမေကသုံးလမ်းကမ်းမတ်တွေကပြခဲ့ပြီးပြီဂိမ်းတူမှာလဲ။ဆိုတော့နည်းနည်းပါးပါအေးအေးပါကတော့ဒါတွေကိုကျွန်တော်တို့တို့ဟိုနည်းနည်းပါးပါစိတ်တွေပါတွေထိန်းပြီးတော့စော့မှာရရမယ်ဗျ။အမားများလို့မရဘူးဆိုတော့ပြောချင်တာ။ဖ
So di bawah mana, jauh unis bawah mana, kalau jauh ni ni cini show ni, ini bawah mana, jauh sembilan puluh sembilan ribu guli sama, unis bawah ni kau ni ceria, C W A jauh main ni, bintu kat teruk carry bini, tapi jauh unis bawah guli, jauh gambar di pia ni ni show, memang bawah mana, gambar sebelah pia bawah bihar busa pia mula ni, nama share lagi, star mu banyak safi dance, mesti wow dia. Kek, bari lo umle, jauh tak jia me. Kita memang pia bawah bi. You are here, Pyan, I buy a lot. Don't worry. The mama roll, don't even buy a 20. You are so low, even in any low, my love. No, so Balomale, go on, you know. I can't, I go. Joe, I go. Oh, Dobby is a basket, Joe, and Jamatino Matilo. And then you pay me. That's a big, oh, Ruby, I'm offended to be in a basket. I'm a dama. Too short. I'm a key wine piano, and we're home. Key wine, not it. Oh, that's seen. Ah, the mama and Nelly Allen, not it. Key wine in a beer of bean. I'm a silent, I'm a stamu bun, a comb beer, and a fed in a bee wabila. Ah, beer of bean. Be well, be well. Oh, who am I savvy landing a lean damas? We have a chicken in a baby and real ballad. Don't even look like a book. I'm waiting up in all. Come you. Okay, I'm going to talk to you. So. Unis bangau, di dalam lalu lu yar. Lain mati macam labi orang di lulu yar. Macam drone lain ni soal biar lulu yar. Tapi vision papi macam orang lulu abal. Ada lah sebut jalan macam si. Unis bangau bahasa si de. So bahasa video atau vision biar ni. Drone lain ni oh udin ni tu itu tu macam orang. So bahasa rulin vision sah papi ni biar ni dah macam. So di papi ni asma dah pahim ini ni. Nama lagi apa? Harap usah. Ye ni lah jauh pada. Emak ada lah fan ni oh hoba gua yar lagi. So Nino. Eh, what about S1? But not going to win Pyan. I'm another Lea sign up. I'm a drone in the swimming. Not going to get over. So I'm another Lea. So Pyan, I'm a Lea. Thomas been told me that I'm importing Lea or Chinese. I don't know. I'm not going to be. Ha. Import them zero. So. Import them zero. I'm going to talk to you. Lea, I'm going to talk to you. Yeah, Lea, I'm going to talk to you. But I'm going to talk to you. Lea, I'm going to talk to you. I'm going to talk to you. เออเดี๋ยวพี่พี่เนี่ยจ้าลาเนี่ยมาเราเวลเดี๋ยวยิงคงยาเก้าหน้าพี่อะนั่นแสดงว่าเนี่ยมาเราในช่วงวันเราไม่พอดีอะเออแต่พี่พี่เนี่ยจ้าลาเนี่ยมาเราเวลเดี๋ยวยิงคงยาเก้าหน้าพี่อะนั่นแสดงว่าเนี่ยมาเราในช่วงวันเราไม่พอดีอะเออแต่พี่พี่เนี่ยจ้าลาเนี่ยมาเราเวลเดี๋ยวยิงคงยาเก้าหน้าพี่อะนั่นแสดงว่าเนี่ยมาเราในช่วงวันเราไม่พอดีอะเออแต่พี่พี่เนี่ยจ้าลาเนี่ยมาเราเวลเดี๋ยวยิงคงยาเก้าหน้าพี่อะน
အမမီးသွားမလားတော့ပေါ့ရောဒီယိုမာဖီရဲ့ခွေမျိုးတော့လီယိုမာဖီနေနေတော့ကျွန်တော်နေလေးအနေလေးမြချားထဲမှာတော့ရှောင်ထွက်ထားတယ်လောင်းနေပါလေခလုံးဟာဘူးစပြန်လုံးလို့ရတယ်ဘာလို့ဖိုင်ပြန်ထွက်ပြီဗျဆိုတော့လိန်ကွန်ထရိုးရပဲသူတို့နေဖိတော့မှာအဲတော့ရီစတတ်ဒါမှလာမှသိလားပုံလမ်းမှာနက်တလီကလိန်ကြောင်းနေတယ်ဒီချိန်မှာအကောင်းဆုံးပဲအပေါ်လမ်းခရစ်တိုရှင်းရှင်းလိုက်တော့ဘာလို့တစ်ဖက်ကလောင်းရီပါလေးဖိတ်ချင်တယ်လားဘာလို့မှလဲနဒလီယာပေါ်လမ်းမှာတော့လိန်းလေးနည်းနည်းလေးခိုးရှင်းနေနေပဲတဖက်မှာလည်းလော့တော့ဖိတ်လော့ခေါ်နေတာတကယ်တော့သူတို့လိန်းနေကြောင်းမဲ့ဒန်နေရှိတယ်။ ONIC ESPORTS ကဘာလုပ်မှလဲ draw line နီးဆွဲပစ်ထားတယ်။ဆိုတော့လော့ကလည်း vision ပေါ်ပြီးမကောင်ဖိုင်အောင်အဲကျွန်တော်တို့ဒီ bus တို့ဘာလို့အောက်လမ်းမှာဆိုတော့တိတ်တိတ်လေးတော့ vision လာပြပြီးလော့ရဲ့သွေးအခြေအနေကိုလာကြည့်တာ bus ကဆိုတော့အဲ့မှာတော့လော့အနေနဲ့တော့သွေးတဝက်ရောက်နေပါပြီ။လိန်းနေနဲ့လည်းပေါ်လမ်းမှာရှိတယ်ချက်ချင်းပဲပြန်ပြီးတော့လာနေနေမှာလော့တော့ restart ချက်ချင်းပဲချလိုက်တယ်ဗျပေါ်လမ်းမှာလည်းနဒလီယာဘာလို့မလဲတော့မသိသေးဘူးငါးကောင်တော့အောက်လမ်းမှာရှိတယ် ONIC ESPORTS ကတော့ပုံစံလိန်လေးကိုမြင့်မိနေရမလား MRA ဘက်ကနေပြီးတော့လိုက်ပြီးတော့ Safi Lens ကို MR Draw Line ကြီးဆွဲတော့ပြစ်လိုက်တယ် Nino MR Ruby Dome လောက်ကိုကင်းတဲ့ Bus ကိုတော့ခဏထိန်းထားသေးတယ်ဘာလို့မလဲ Natalie အနေနဲ့ Adam နဲ့တော့ညှိမှာလားလောကတော့ကျွန်တော်တို့ပြန်လုံနေပြီ AE ဘက်ကဒီကောင်နေ Leo Mafia ဒီကောင်နေအသေးအတာနိုင်ရှင်နေတာ Leo Mafia Adam ဟိုမှာမှာမိသွားပြီလားမသိဘူးဒါပေမဲ့ Leo Mafia မှာ Imported ဒါဟန်နေလဲကျန်နေတယ် MR Shadow King Driver အနေနဲ့တော့သူ့မှာဘာညာရှိသေးလားဟာဘူးဆို Shadow King အောင်မှာတော့မသိသွားဘူးဗျကျွန်တော် Seri Wine တော်သေးတယ်ပြန်ထွက်လို့ရလို့မှွင့်သေးပြီးထင်းနေတာကျွန်တော်မှာ Star Move ဘာညာနဲ့ Lens မှာလည်း Yee Manipulation အောင်မှာတော့ CW ကိုင်းတော့ကိုင်းသွားတယ်ဘာရှာလဲဟိုဘက်မှာကျုံနေပြီတို့နည်းနည်းလေးကျွန်တော်တို့ဖမ်းတော့ဖမ်းမိတာတယ် flick ကတော့မလဲ slow fade တောက်လျှောက်ပေးထားတယ်မှာ bass တွေနဲ့တော်တော်ကိုင်းနေပြီနောက်မှာ harvester ပြန်ဝင်လိုက်မှာ adrenaline နဲ့ fade နဲ့ပေးမှလား draw line နဲ့တော်သေးရယ်ဆယ်လေး oh ဟိုဘက်မှာလင်းနေတဲ့ import ကြောက်သွားပြီ leo mavi လုံပေးလိုက်တာအဲ့မှာတော့ import တကွာကလည်းတကွာတော့တကွာပဲဗျအဲ့မှာ star moon လေးကနည်းနည်းလွယ်နေတယ် key wine နဲ့ adrenaline ပြန်ဝင်လိုက်နေတယ်မှာ fade link ခုတိတိချန်တာတော့ flick ကလည်းလဲဒီပဲဦးတင်းမှာလည်း beautify နေပါရှိရဆိုရင်တော့မှာတော့သူ့နေနေ fade link ကိုမပေးရဘူးဖြစ်နေတာอ๋อนราวไล่จ๋าเออไอ้อ่ะไอ้อ่ะโหอุษาล้อล้อๆก้าวอ่ะก้าวน่ะตะคู่ရှိတာซาฟี่แลนซ์มาเอ็มพอร์ตไม่ရှိတော့ဆိုတော့ဟိုแท็กပြီးတော့ကျွန်တော်จ้องညင်တော့จ้องလို့ရတယ်ဒီနယ်လေးရသားကျွန်တော်လင်းကိုแท็กပြီးတော့
ပြောရအောင်ဆိုတော့အာယောဦးကမလေးကဘာဖြစ်လို့ဝင်လာနောက်မှဂျီမီနီပူလေးရှင်းအောင်မှာတော့ဟိုဘမှာဆာဗီလန်နဲ့ဟာရာဘူးဇာနောက်ကအော်နိုလေဝဲတန်းပြဝါရီဝဲအိုကေအင်ပေါ်တယ်မှာထက်ချပီလိုက်တာဆိုတော့တကောင်းအနေနဲ့ပဲထက်ပြီးတော့ပဲဘတ်ဒေးဆိုင်အောင်မယ်23ငါးမိနစ်နောက်ဘက်ကလေတပြည့်ပြည့်နဲ့ညီမျှလာရင်နေတာတခုရောက်ရှိလာပြီနော်ခေါင်းကြီးတို့ဘယ်ပြီးတော့မှအနေပြီဘယ်ပြီးတော့ဒ